ထူးခြားချက်လေးကတော့ပွတ်ချမ်း6ချမ်းမှာပဲကနုတ်တွေကိုထွေးမိထားပြီးတော့ကျန်တဲ့နေရာတွေအကုန်လုံးမှာပြောင်းဒီဇိုင်းနဲ့ပဲပြုလုပ်ပေးထားတာဖြစ်ပါတယ်ရှင်။ plain design ကလည်းပြောင်းဒီဇိုင်းဖြစ်ပြီးတော့နောက်ခံဒီဇိုင်းကလည်းအကုန်လုံးကို plain design လေးပဲပြုလုပ်ပေးထားတာဖြစ်ပါတယ်။ AR တိုင်းမော်ကျိုးမြို့နယ်ကိုပါကင်ထုတ်ပြီးတော့ပို့ပေးရမှာပဲဖြစ်ပါတယ်ရှင်။အကယ်၍ကုန်ကားဂိတ်နဲ့မတင်ချင်ဘူးအိမ်တိုင်ရောက်ပို့ပေးပါဆိုလို့ရှိရင်လည်းကျမတို့စိုင်ကားနဲ့ဓာတ်ရိုက်ပို့ပေးတဲ့ service ရှိပါတယ်။ကားခါလေးကတော့တက်ကောက်ပါတယ်ရှင်။အလျား6ပေကျွန်းဖျားဆောင်ကြီးကို customize order ပြုလုပ်ပေးထားတာပါ။ customer လာတဲ့အချိန်တုန်းကကျမတို့ဒီပစ္စည်းလေးကစိုင်မှာအသိမရှိတာဖြစ်တဲ့အတွက် customize order ကြာချိန်2လဆောင်ပြီးတော့ pre order မှာယူထားတာဖြစ်ပါတယ်ရှင်။ညံတော်15လက်မစချင်ကြောက်စင်လို့တော့ပူဇော်ပြပေးထားတာဖြစ်ပြီးတော့ညံတော်2ပေလောက်အထိကိုပူဇော်သွားလို့ရနိုင်ပါတယ်ရှင်။နောက်ပိတ်ရစားအခင်းအစုံ100%ကျွန်းသားနဲ့ပဲပြုလုပ်ပေးထားတာဖြစ်ပါတယ်ရှင်။ညကျုံးမဘောကဆိုင်ရအာမခံချက်လေးကတော့ကျွန်းမစင်ရင်2ဆရောပါတယ်။တဘာဝကျွန်းသစ်နဲ့ပြုလုပ်ပေးထားတာဖြစ်တဲ့အတွက်တစ်အကြုံကြွဖြစ်ပြီးတော့တစ်ကွဲအခက်မှုတွေဖြစ်ခဲ့သည်ရှိတော့အာမခံတစ်နှစ်အတွင်းမှာစေဖို့လက်ခအခမဲ့တစ်ချိန်ပြုလုပ်ပေးပါတယ်။အရောင်လေးကတော့ Apple ရင်ရောင်အပြောင်လေးကိုပဲတုပ်ပေးထားတာဖြစ်ပါတယ်။ original design ကြည်ပါလေးကိုပဲတုပ်ပေးထားတာဖြစ်ပါတယ်ရှင်။အောက်ဘက်ဒီဇိုင်းလေးကတော့တကားကတော့လုံးဝပြောင်ဒီဇိုင်းလေးပဲဖြစ်ပါတယ်နော်။ကနုတ်ဘာညာလုံးဝမထွင်းထားပါဘူးရှင်။တခုဖျားဆောင်ရဲ့ site ကတော့အလျား6ပေအနှံ3ပေအမြင့်က9ပေခွဲနဲ့ပြုလုပ်ပေးထားတာဖြစ်ပါတယ်။မီလုံးလေး3လုံးကိုလည်းကျမတို့ကတစ်ခါတည်းတက်ဆင်ပေးထားပါတယ်ရှင်။အောက်ဗီဒီယိုကြီးက6ပေ site ကြီးဖြစ်နေပေါ့နော်။တစ်လုံးနဲ့ဆိုပေမဲ့လုံးဝတစ်လုံးနဲ့မဟုတ်ပါဘူးနော်။ပုံးကို3လုံးခွဲပြီးတော့အတင်အချသမားတွေအဆင်ပြေအောင်လို့ပုံးအရှင်တွေခွဲပေးထားပါတယ်။အပေါ်ဆောင်ကကျတော့တစ်ခုတည်းပဲဖြစ်ပြီးတော့အောက်ဗီဒီယိုကတော့3ပိုင်းပိုင်းပေးထားတာပါနော်။ယခုပြထားတဲ့ကျွန်းဖျားဆောင်ကြီးကတော့စိုင်မှာအသေးရှိရဆို3ရက်အတွင်းပို့ပေးပြီးတော့ install မရှိပါကကြာချိန်3ပတ်ကနေပြီးတော့2လအထိကိုကြာမြင့်နိုင်ပါတယ်ရှင်။ follower 3,400,000ကျော်ရှိတဲ့မြင်းကျုံးပရိဘောက Facebook page မှာလည်းဝင်ရောက်လေ့လာနိုင်ပါတယ်နော်။အဲ့ဒီမှာကျမတို့ကပစ္စည်းတွေအများကြီးကို album alike ဈေးနှုန်းလေးနဲ့တစ်ခါတည်းချပြပြီးတော့ရေးပြပေးထားပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်အဒမင်အင်းမြခိုင်ပါ